တနေရာရောက်ပြန်လှုပ်ပေးလိုက်မယ်ပေါ့ဆိုပြီးတော့မှဥက္ကဋ္ဌကိုပြောလိုက်တယ်ဟုတ်ပြောလိုက်ပြီးတော့မှအဲ့ကောင်လေးကိုခေါ်ဆက်ခေါ်ရတယ်ဆက်ခေါ်ရပြီးတော့ညီတွေကနားတဲ့နေရာတနေရာလေးရောက်လိုက်ရောက်ပေါ့ MNDA ကအဲ့လိုထားထားတဲ့ဟာတွေ၃မိုင်းတွေကိုထားထားတဲ့ဟာလေးနဲ့သွားချိန်ပြီးတော့ကြည့်တဲ့ခါကျတော့ဩတော်တော်ကိုကိုဟိုခွာချပါလားနော်လူမဆန်ခဲ့တာပါလားပေါ့နော်အလုံးမဲ့မင်္ဂလာပါကျွန်တော်တို့ပြန်ပြောင်းပြောပြအမှတ်တရညစကားဝိုင်းအစီအစဉ်လေးထပ်လုပ်ဖြစ်တယ်ပေါ့နော်ထပ်လုပ်ဖြစ်တယ်အဲ့တော့အဲ့အစီအစဉ်လေးကနေကျွန်တော်ကြိုးဆိုပါတယ်တယ်ဒီစကားဝိုင်းမှာကတော့ကျွန်တော်တို့ဒီစကားဝိုင်းရဲ့လို့မှမဟုတ်ဘူးရယ်ဒါဘာလို့လဲဆိုတော့ချိုးကြတော့ကျွန်တော်ကကျွန်တော်ကြိုက်တဲ့စကားဝိုင်းမိနစ်ကြီးက15မိနစ်မိနစ်20လောက်ရှိရှိတော့ကြတော့အဲဒီလိုမျိုးခက်တီတီကြီးနဲ့ပေါ့နော်ပြောနေဆိုနေမယ်ဆိုရင်အရင်ဟိုပြင်းဖို့ကောင်းတယ်ပေါ့နော်ပြင်းဖို့ကောင်းတယ်စိတ်ဝင်စားတဲ့သူတွေအတွက်ကတော့ဒီဥစ္စာကကျွန်တော်တို့လည်းအကြောင်းအရာကောင်းကောင်းနေရှာပြီးပြောတာဖြစ်တဲ့အတွက်အဆင်ပြေတယ်အဲဒါမဲ့တမန်ကရှန်ကပဲဟိုဟာဖြစ်မယ်ဆိုတဲ့သူတွေအတွက်ကြတော့မိနစ်ကြီးကြည့်လိုက်တာနဲ့တင်ကိုဆက်မနားထောင်နေတော့အဲ့လိုမျိုးဖြစ်တာပေါ့နော်အဲဒါကြောင့်ကျွန်တော်တို့ကအေးမောလေးနဲ့အရှင်းဖောက်ပြီးတော့ပြောတာကိုချို့ကမကြိုက်ဘူးမကြိုက်ဘူးဆိုတော့အဓိကကျွန်တော်ပြောနေမှာပေါ့မြေနဲ့ကြီးနေထောင်တန်တဲ့စကားဘာဖြစ်တယ်ညာဖြစ်တယ်ပြောတယ်ပေါ့နော်အဲကျွန်တော်တို့လည်းစစ်တပ်ထဲကနေထွက်လာပြီးဖြစ်တဲ့အတွက်ရေမောမောလေးလည်းနေချင်းနေပါလိမ့်မယ်ပေါ့နော်အဲ့တော့ကြတော့ဟိုစကားဝိုင်းကျင်းရင်ချင်းမရှိအောင်လဲအခုလိုမျိုးပေါ့ပပါလေးပြောတာလည်းဖြစ်ပါလေပေါ့နော်အဲ့ဒါလေးလည်းကြွတင်ပြီးတော့မေတ္တာရက်ခံနေပေါ့နော်အဲ့တော့အရင်အပြောင်ပြက်ပုံစံမျိုးလုပ်နေရမျိုးမရှိပါဘူးပေါ့နော်အဲ့ဒါနဲ့ပတ်သက်ပြောရရင်ကြီးလေဟိုတို့တွေကဒီအသက်5နှစ်ပေါ့နော်5နှစ်မှာကိုတို့ရင်1985မှာမွေးတယ်1990မှာ5နှစ်သားမှာ5နှစ်တောင်မပြည့်သေးဘူးပေါ့နော်အနည်းပြေဖို့2လလောက်လို့မှာဟိုကဟို1996လပိုင်းမှာတို့ចောင်းလေးចောင်းဖွင့်တဲ့ຢာတီမှာဆက်ပြီးတော့သူငယ်နဲ့ဆက်တက်ပြီဆက်တက်ပြီ90ရနေပြီကမှာတနစ်တန်းတနစ်တန်းနဲ့တွားလိုက်တာက2001ထိ2001မှာ10တန်းအောင်တယ်ဟုတ်အဲဒီတော့သူ10တန်းအောင်နေနေ8လပိုင်းမှာထွက်တာညီလေး3လပိုင်းမှာစာမွဲဖြည်တယ်8လပိုင်းမှာအောင်နင်းထွက်တယ်8လပိုင်းမှာအောင်နင်းထွက်ပြီးတော့အောင်နင်းထွက်ပြီးတဲ့အချိန်မှာပါလေတော့3လပိုင်းမှာဖြေခဲ့ပြီးတော့7လပိုင်းမှာအောင်းရင်းထွက်တော့9လလောက်သူကစာနဲ့ချားသွားတော့ချားသွားတဲ့အခါကျတော့ဟိုဟာကိုရီးယားဒီ DSC ဖြေမယ်ဆိုတဲ့အခါကျတော့အင်္ဂလိပ်စာနဲ့တင်ချာကဒီစာတွေ့ပြန်ပြီးတော့ပြန်ဖြေရမှာပေါ့နော်ပြန်ဖြေရမှာဆိုတော့အဲ့ဒီအောင်းရင်းထွက်ပြီးသွားတော့အောင်းတယ်လဲဆိုလဲဆိုတော့ DSC ဖြေဖို့အတွက်အဲ့စာကိုပြန်ပြီးတော့လေ့လာပြန်လေ့လာပဲအချိန်လောက်ဒီလေ့လာလဲရတယ်ဆိုတော့7လပိုင်းကနေပြီးတော့12လပိုင်းလောက်ဒီလေ့လာတော့အဲ့လိုတရက်ကိုတနားကြီးနှစ်နာရီလောက်ပေါ့ကျူကျူရှင်လေးသွတ်တက်ပေါ့တရက်ကျူရှင်သွတ်တက်ပြီးတော့မှလေးလာခဲ့ရအဲ့လိုလေးလာပြီးတော့12လပိုင်းလောက်လည်းကြာကြာရောဟိုစာတွေ့ဖြေရောစာတွေ့ဖြေ12လပိုင်းစာတွေ့ဖြေအဲ့ဒါတောက်လျှောက်ပေါ့တလပိုင်းလောက်ကြာတော့လူတွေ့ခေါ်လူတွေ့ခေါ်ပြီးတော့2လပိုင်းလည်းကြာကြာရော2002 2လပိုင်းလည်းကြာကြာရောစစ်တပ်ရဲ့ရောက်ပါရောရောက်လာတာအခုစီဗီယန်လုပ်သည့်ထိဟိုကိုကိုနဲ့သူများစိတ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်တောင်းနေကြရတာပေါ့နော်တောက်လျှောက်မင်းည9နိုင်ခွဲမီးပေးရမယ်ဆိုရင်ပိတ်ကိုပေးရမယ်အေးရမယ်ဆိုအိတ်ကိုအေးရမယ်ဒီစပင်ညက်ရမယ်ဆိုညက်ကိုညက်ရမယ်ဒီနှာခမ်းကိုရေးရမယ်ဆိုရေးကိုရေးရမယ်ဒီလက်သက်ညက်ရမယ်ဆိုညက်ကိုညက်ရမယ်ပေါ့နော်ဒီယူနီဖောင်းဒီနေ့ဝတ်ရမယ်ဆိုဝတ်ကိုဝတ်ရမယ်ဒီစာဒီနေ့ရေးရမယ်ဆိုရေးကိုရေးရမယ်ဆိုတော့စိတ်အဲ့ဒီဟာကြီးနဲ့လာခဲ့တာပေါ့နော်အဲ့တော့လွတ်လပ်ခွင့်ကဟိုပေါ့ပါပါရီမောပျော်ရွှင်ခွင့်တွေကကိုဒီမှာဆုံချုံးခဲ့တာပေါ့နော်ဆုံးရှုံးခဲ့တဲ့အခါကျတော့ဒီ CDN လုတ်ပြီးတဲ့နောက်ပိုင်းမှာနောက်ပိုင်းကြကာမှအဲလိုလွတ်လွတ်လပ်လပ်ပေါ့နော်ဝေ့ရှင်တာဝေ့ရတယ်စားခြင်းတလို့လေးစားရတယ်ကိုကြိုက်တဲ့ဟင်းမီနူလေးကဟိုမှာတော့မီးဘူးအချက်ကျွေးတဲ့ဟာစားခြင်းစားမစားခြင်းနေဟုတ်တယ်မှာဒီလိုမီးဘူးကြီးစနစ်နဲ့ပဲသွားတာဆိုတော့လေရှေ့တန်းမှာလည်းဒီတိုင်းပဲမီးဘူးကောင်ကဒီနေ့ချီတာတော်ထဲမှာဒါရှိလို့ဒါပဲချက်လိုက်တယ်ဆိုလဲဘာမှမပြောဘူးဒါပဲစားရတာပေါ့နော်အဲ့တော့တက်တူးတွေပါရဲ့ထိုးခွင့်မရှိဘူးဟုတ်တယ်အဲ့ဒါကြောင့်ဘူးထိန်းချုပ်ခံအဲ့ဒါကြောင့်ဘူးရှောက်ထိုးတာပေါ့တက်တူးတက်တူးလည်းထိုးခွင့်မရှိဘူးဟုတ်တယ်အဲ့ပြီးရင်ဟိုတက်တူးကတော့ဒါတက်ထဲမှာနေတော့လည်းထိုးခဲ့တာပါထိုးခဲ့တော့ဒီယူနီဖောင်းဝတ်လို့ရှိရင်မပေါ်မဲ့နေလက်ခောက်လို့ရှိရင်မပေါ်တဲ့နေရာပေါ့ဒီပေါ်တဲ့နေရာတွေကတော့ခုနောက်မှထိုးတာပေါ့အဲ့ဒါတွေဒီငကတ်တွေပါတွေပေါ့နော်အဲ့မှာသူကကွန်မန့်လေးတစ်ခုသွက်တွေ့ရတာじゃဘာသွက်တွေ့ရလဲဆိုတော့အာဒီလိုမျိုးပေါ့နော်လူကြီးဆန်ဆန်ဟိုစကားဝိုင်းနေပြောတဲ့အခါမှာပေါ့ဒီလိုငကတ်ကြီးနဲ့မပြောပါနဲ့ရောအဲဆိုတဲ့ဟာလူတွေသူကပါလာတာပေါ့နော်ဒါကတော့တချို့တူတူတယောက်ရဲ့အမြင်ပေါ့နော်ဒါနဲ့ပတ်သက်လို့လည်း
သူတို့လည်းအပြစ်မပြောလို့ပါဘူးဒါပေမဲ့ကျွန်တော်တို့ခံစားနေရတဲ့ဟာကျွန်တော်တို့ဘွားကကျွန်တော်တို့ဘွားကနေရတာပါ1985မွေးပြီးတော့မှနော်2022အထိနော်ကိုကိုနဲ့သူများစိတ်နေခဲ့ရတဲ့ဘွားကနေပြီးတော့အခုဆိုလို့ရှိရင်လွတ်လွတ်ကျွတ်ကျွတ်နေရတာဆို3နှစ်ပတ်လည်လောက်ပဲဟိုရှိသေးတာမို့လို့လွတ်လပ်ခွင့်လေးပေးပါတော့မှ3နှစ်သားလေးမို့လို့လွတ်လပ်ခွင့်လေး AC ပရိဒန်းလေးနေခွင့်ပေးပါပေါ့အဲ့တော့ဟိုနေ့ကဇာကဝိုင်းမှာညီလေးနဲ့ကိုနဲ့ပြောခဲ့တဲ့ဟာလေးပေါ့နော်ဟိုစစ်တပ်ကအခုမှပွဲပြက်ခဲ့တာမဟုတ်ဘူးပေါ့နော်ဟိုဟိုအရင်အချိန်တည်းကဒီတော်လှန်ရေးတပ်ဖွဲ့တွေနဲ့ဘယ်လိုမျိုးပွဲပြက်ခဲ့တာလဲဆိုတဲ့ဟာလေးတွေရဲ့ပြီးလို့ရှိရင်ဒီနေ့ဗီဒီယိုဖိုင်လေးတစ်ခုကြည့်လိုက်ရတယ်ညီရဲ့ဟိုပေါ့အဲဒီရှမ်းမြောင်းမှာဟိုမူးတွေဒုတိယဗိုလ်မူးကြီးတွေဟိုထားထားတဲ့ဟာလေးတကယ်ဟိုတူတန်တန်ညီလေးကဒီဟိုဟာဆိုလို့ရှိရင်အရာရှိတွေဆိုလို့ရှိရင်သူကတရားကြီးဒန်းတော်လေးနေနဲ့ကျမ်းမြင်မှာတော့ကျမ်းမြင်မှာပဲဒါပေမဲ့တရားကြီးဒန်းတော်လေးနေနဲ့ဟိုကအဲ့မှာတရားဆိုလို့ရှိရင်ဗာလေဟိုဘုံမူတရားဆိုလို့ရှိရင်အသက်က56နှစ်ရှိပြီဟိုစီနီယာကြီးပေါ့56နှစ်ရှိပြီဒါပေမဲ့ तू ဆိုလို့ရှိရင် तू ရဲ့ဒီ तू စီးကျုပ်ဖြစ်နေတာဖြစ်တဲ့အတွက် तू ရဲ့နေတင်တောက်ရမယ်ဆေးကိုတရားကိုတုံးကျင်တောက်ရတဲ့ဆေးကိုအဲ့တူကဒီဟိုဟို MNDA ကိုအဲ့တူကပြောပြနေပြောပြဟိုကစာနဲ့တရားရေးမှတ်ပြီးတော့မှသူရဲ့ဆေးဖွဲ့ကိုဒီဆေးကိုပေးခိုင်းမယ်ပေါ့နော်။နောက်ကိုတို့လိုစလိတ်သမားစလိတ်တောက်ရှင်တဲ့လူကကျွန်တော်စလိတ်တောက်ရှင်နေဆိုတဲ့အကြောင်းကိုအဲ့မှာပြောတယ်။ပြောတဲ့ခါကျတော့သူတို့ကအပြင်လောကနဲ့အဆက်အသွယ်ဖြတ်ထားတဲ့အခန်းဖြစ်နေတယ်လေ။လက်ရှိလောလောဆယ်အလုံးပိတ်ခန်းနေမှလို့ဒါပေမဲ့အဲ့မှာ DNA ဟိုက MND ရဲ့ပြောသွားတဲ့ဇကားလေးမိုက်တယ်။မသူကအဲ့ဒီကခေါင်းဆောင်ကတယောက်ကလာပြီးတော့မှသူတို့နဲ့လာတွေ့တဲ့တယောက်ကပြောသွားတာတချို့ຢာရဲ့တောင်းဆိုစရာမလိုဘူးလေ။အလိုလိုဖြစ်လာပါလိမ့်မယ်။အိမ်နဲ့ဆက်သွယ်ခွင့်တွေပေးမယ်အဲဘလို့ဖြစ်မယ်ညာလို့ဖြစ်မယ်ဆိုတဲ့ဟာတွေဟိုသူပြောခဲ့တာဗောနော်ပြောတယ်ပြီးတော့သူကခင်ဗျားတို့အရင်ကမကောင်းတာလုပ်ခဲ့လို့မကောင်းတာဖြစ်တယ်ဒီနေ့မှမကောင်းတာဖြစ်တယ်ဒါပေမဲ့အခုအချိန်ရဆပြီးတော့ခင်ဗျားတို့ဘုံမူးကြီးတွေဘုံမူးတွေကောင်းတာလုပ်ပါကောင်းတာလုပ်ရင်ကျွန်တော်တို့ဘက်ကကောင်းတာတွေပြန်တုံ့ပြန်ပေးမယ်ဆိုတဲ့ဇကဝိုင်းဟိုလေးဗောသူတို့ရဲ့ lifestyle လေးကိုထားတဲ့ပုံစံလေးကိုအပြီးတော့သမင်းဟင်းတွေဝေတာအစရေရှိုးတဲ့နေရာဟိုဒီတောက်သုံးရေးပေးတဲ့နေရာဒီလိုမျိုးနေပြီးဆက်ပြတွေပါတယ်ဒီလိုမျိုးတကိုရေသုံးတန်ရှင်းပစ္စည်းတွေထားပေးတဲ့နေရာတွေအစအကုန်လုံးဒီနေ့ပြပြသွားတဲ့ဟာလေးအဲ့ဒါလေးအင်းအဲ့ဒါလေးမစိုးဘူးပေါ့နော်အဲ့ဒါလေးနဲ့ပတ်သက်လို့လေဒီဟာပြန်ပြောင်းပြောပြအမှတ်တရညစကဝိုင်းလေးမှာပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ဟိုပြောကျင်တာပေါ့နော်အဲ့ဒါလေးဟိုပြန်အဲ့မှညီလေးကတခါကကိုကဗမာသွားပြီးတော့ခြုံငင်းရလဲဆိုတော့ကိုတက်တော့မဟုတ်ဘူးဟုတ်စကားငားပေါ့စကားငားကတောင်ကုန်းမှာခြေဆိုင်တယ်တောင်ကုန်းမှာခြေဆိုင်ပြီးရမှာ तू ကဒီဟွာပေါ့အဲတောင်ကုန်းမှာခြေဆိုင်တယ်တောင်ကုန်းမှာ तू တက်တယ်ရှိတယ်တို့ဒီဘက်ကကြောက်ဖြူဟုတ်ကြောက်ဖြူမှာဆိုငားလေးနှစ်တို့ငားလေးသုံးတို့ရှိရယ်အပြင်အမ်းမှာရှိရယ်အမ်းမှာဆိုလို့ရှိရင်302တို့303တို့301တို့အဲအဲ့ဒီအတိုင်းနားမှာပေါ့နော်ไอ้แต๊ดนี่ชื่อไอ้แต๊ดเนี่ยญีเลยอ่ะหัวมา2000เนี่ยกูใส่ดิ2008ล่ะ2009ล่ะไม่ดีดีตรุตะมาหมู่กูไดโหไม้ซ้วยคันได้อ๋ออ๋อไอ้เฉิงน้องอ่ะบ่บอกลีเบ้มาบอกลีเบ้มาชินแน่ဝင်เนี่ยပြီးတော့บอกลีเบ้เนี่ยနောက်ดับยูหาก็ดับညွတ်มาถ่ายပြီးတော့มาเออ तू อ่ะไอ้หน้าโหสะคันนี่มาสะคันถ่ายน่ะบ่อ๋อสะคันถ่ายเนาะไอ้สะคันถ่ายเนี่ยยัวๆก็ဥက္ကဋ္ဌရဲ့သားဥက္ကဋ္ဌရဲ့သားကသူက KNU ဟိုဒလန်လို့သူကယူဆတာပေါ့တင်းမှုကဟုတ်ယူဆတဲ့အခါကျတော့သူကဒီတက်မနဲ့ဟိုကနဲ့ချိန်ရောသူတို့တက်မနဲ့နောက်တက်မနဲ့ရှေတန်းစစ်စင်ကိုချိန်ရောကြီးလေဟုတ်ချိန်လဲချိန်ရောအဲ့ဒီဥက္ကဋ္ဌရဲ့သားကိုသူကဖမ်းပြီးခေါ်သွားဟုတ်ဖမ်းပြီးခေါ်ဥက္ကဋ္ဌတီးတယ်ပြီးတော့အဲဒီကကိုရီလာတာဘလောက်ပဲရှိနေတယ်ဆိုတော့ဟိုကပေါ့3ပွင့်နဲ့2ပွင့်ဆိုတော့ဟော3,200နှစ်တိုးနဲ့ပါနေမှာ3,400လောက်ပဲရသေးတဲ့ကာလပေါ့နော်အဲ့မှာအဲ့ဒီဥက္ကဋ္ဌကသူ့သားကိုပြန်ထုတ်ပေးဖို့ဆိုပြီးတော့မှပတ်စံ10သိန်းတင်းမှုကအဲ့ဒီပြန်မဲ့ရင်နှန်းပေါ်မှာဟိုဖောကားပေါ့နော်ဖောကားရဲ့ခေါင်းငန်းထဲမှာတင်းမှုကရောက်နေပြန်တော့မယ်ပြန်တော့မယ့်ချိန်မှာအဲ့ဥက္ကဋ္ဌကအဲ့ပစံတုပ်ကိုတဲမှုကအဲ့ခေါင်းငန်းပရင်ပေါက်ကနေပြီးတော့မရရအောင်လိုက်ပေးလိုက်တာလိုက်ပေးလိုက်တဲ့ဟာကိုအဲ့တဲမှုကအဲ့ပစံကိုယူသွားတယ်
ယူသွားတယ်ယူသွားပြီးတော့ကိုပဲရောက်လို့ရှိရင်တနေရာရောက်ပြန်လှုပ်ပေးလိုက်မယ်ပေါ့ဆိုပြီးတော့မှဥက္ကဋ္ဌကိုပြောလိုက်တယ်ပြောလိုက်ပြီးတော့မှအဲ့ကောင်လေးကိုခေါ်ဆက်ခေါ်သွားတယ်ဆက်ခေါ်သွားပြီးတော့ညီတွေကနားတဲ့နေရာတနေရာလေးရောက်လိုက်ရောက်တော့ဟောဒီကောင်လေးကိုမျက်လုံးနဲ့စီးပိတ်ထားတာပေါ့နော်မျက်လုံးနဲ့ပိတ်ထားတယ်လက်လဲကျွတ်တုတ်ထားတယ်ကျွတ်တုတ်ထားပြီးတော့ဒီကောင်လေးကဘာတောင်းဆိုလဲဆိုတော့ तू ကအိမ်သာတက်ချင်တယ်ပေါ့နော်အိမ်သာတက်ချင်တယ်ဆိုတော့အေးအားဆိုတဲမူကလိုက်ပို့လိုက်ဆိုပြီးတော့ပို့ခိုင်းလိုက်တယ်ပို့ခိုင်းလိုက်ရင်မှဒီကောင်ကအဲ့လိုတော်ဆက်လေးမှာပေါ့တော်တက်လေးမှာဟိုကလောက်တဲ့ချိန်မှာဒီအင်တာတက်တဲ့ချိန်မှာအဲ့အင်တာတက်ရင်တန်လန်းကြီးကိုဟိုတိုင်းကဘေးရတယောက်ကိုပြစ်ခိုင်းလိုက်တယ်ပေါ့နော်ဟာဒီလိုမျိုးပေါ့အဲ့လိုမျိုးအဲ့ဒီတော့ဒီနေ့ဆောင်းနာပြောတယ်ဒီရှမ်းမြောက်ကဟိုဒီ MNDA ကအဲ့လိုထားထားတဲ့ဟာတွေတုံးမင်းကိုထားထားတဲ့ဟာလေးနဲ့သွားချိန်ပြီးတော့ကြည့်တဲ့အခါကျတော့ဩတော်တော်ကိုကိုဟိုကွာချားပါလားနော်လူမဆန်ခဲ့တာပါလားပေါ့နော်အဲ့တော့ကတော့ကိုယ်ဒီအတွေးကတော့မသိဘူးပေါ့နော်ဒါမှန်တယ်လို့ထင်နေတာပေါ့နော်ဟုတ်တယ်ငါတို့စစ်တပ်ကိုဟိုဘယ်လိုပြောရလဲတွေ့ရတဲ့ညိုင်းဒါမဆိုင်ပေါ့နော်ငါတို့စစ်တပ်ကိုဒီကောင်တွေကအမြဲတမ်းဟိုတောင်းကျမ်းသူပေါ့ကွာတောင်းကျမ်းသူဆိုပြီးတော့မှငါဒီကောင်တွေကဟွာဖြစ်နေတဲ့လူတွေဆိုပြီးတော့မှအမြဲတမ်းတွေးခဲ့တာပေါ့နော်အရင်တော့အဲ့လိုပြောင်းလဲရိုက်ထဲတာအဲ့လိုပြောင်းရိုက်ထဲခဲ့တာပေါ့နော်အဲ့တော့အဲ့ဒီဟာနဲ့ဒီနေ့ဟာလေးနဲ့တွားပြီးတော့မှချိန်ပြီးကြည့်လိုက်တဲ့အခါကျတော့ဩတော်တော်ကြီးကိုဟိုဘာဖြစ်ပါလားဗောနောစစ်တပ်ကလူမဆန်တဲ့လောက်ရက်ကအခုမှလောက်တာမဟုတ်ဘူးဗောနောပိုတော့ကတည်းကဒီဘယ်လိုပြောရမလဲဟိုပေါ်ထုတ်လို့မရတဲ့အကြောင်းအရာတွေပြီးလို့ရှိရင်မီဒီယာလည်းတလောက်မထွန်းကားသေးတဲ့ခေဗောနောမျက်စိပိတ်နားပိတ်ခင်မှာကတည်းကပြည်သူပေါ်မှာတော်တော်ကြီးကိုဟိုအနိုင်ကျင့်ခဲ့တဲ့လူတွေပါလားဆိုတဲ့ဟာကိုအဲဒီနေ့ဟိုဟာလေးနဲ့ဗီဒီယိုလေးနဲ့ပတ်သက်ပြီးတွေ့တဲ့ခါကျတော့တွားပြီးတော့စဉ်းစားမိတယ်ဗောနော